Hello, hello, I'm Mingala Babya, JDS Channel Ma, Jenly, Jusulai Bari, Jono Degri Maro, Joshua Wingo, Wanchi Mishima, Mamiya Tide, a Jong Yi, Usman Ye Nigo, Densagan Bima, like Bachi Chepime, Aunaye a Jong, Andrea Ligo, Dudia Miaque, De Be like De, Wanchi Mishia a Jong, Christian Ligo, Aliba Rasa Lone, Puet De Be like Bisude a Jong,Dimitri Johnson, Tuteya Buga, Tuye Ame Besude, Jared Brossier, a Jongrigo, Susi, Densep Bidoma, Chibari, Joshua Wingano, Mandali, a Chisai, M2G Kilaka, Yuyan Lowi, Kazatama, the Ube, Chibari, Yuyan Lowi, Puebong, Guzejo, Tute Tapi, Shumpue, Loma, Machine, Tide, Fighter, the Ule, Chibari, Nelson Tute, Puema Suile, Thai Fighter Go, a Lay Tu, and I Yupia, Tanai Mari, Nima Yuyan Lowi, yeลาลาชิเดไฟตัตตะอูอะเพตะแมคันทายาบะเรโจซาวินเยกะซาปงกะเรตตะตรีโกซวยซองไนเนกะซาปงมิวบาไตเซอาตันเดกะซาตะมาตะอูจิปิโดเดเมียนเดลัตตีตวยลงตุยเนเจ็งผักกูพีอาปีตะเดไฟตามานายลูเซปิ้นทันปิโดอะเลทูบุกูอายุนไซตะตะจองลูยาลุเวปริตตะตรีเยอาปิมุกูอะไคมายาทาบะเรโจซาวินฮาวันเช่นมิชิกูยังไม่รู้แต่ดูดีทัดทาราจาวาบีซาดงกาจะสอนวิญญาณเช่นมิชิป่วยอุทกาคนละบ้านเทมาเจลาไม่รู้ตีทายาบาลีตัวเป็นเอกูลาวจูเรติโดจะสอนวิญญาณวันเช่นมิชิมาไม่ตุยันตีบาบูทีละเทมาไม่มีญาบุกันเลยตีฉันตลอดสี่นิบาลีวันเช่นมิชิมาจะสอนวิญญาณทุกเดียตีเรื่องจังยิงการอปีรุ่งป่วยทุบอัวเล็กแค่ทาราจังจีบาลีดูการวันเช่นมิชิเน่ตบตุนิมูยาทาบีบีมโลวิการอตีฉันป๊อปจีมาบาตัวเป็นแม่ดูการดิลามาจิมปาเม่ DGM เปลี่ยนไปเย่กองไปมาเรียบเป็นตัวเน่ทุ่ดเดบูเล็กแค่ทาราจองมาทุบจิตติดาวะลาเมนลาไปอัดด้วยมาโรโจสวิงกูวันเช่นไม่ใช่มามียาบูสินิบาลีโจสวิงการโรวันเช่นไม่ใช่มาเช่นเบียนตัวอุปจิบูอัดที่ยิมันทาราจิบาลีตัวเน่เน่วันมาเช่นเบียนตัวอุปจิเอาลูกยาเมสุบีจงวาทาเคบาลีตัวเป็นแม่เล่เช่นเบียนจิบูสุรากาทินเดล่าลอยกูออกมาไม่พบบาบูแต่ยังคงวันเช่นมิชิป่วยจีดูมาทุกเด็กคุยไม่ยากเองวันฟรายดี้ไฟมายันเล็กก้าวเอาแต่ยังคงลบยาอย่าออกมาจีบารีสุรินทร์อุลมิวตัวละตัดติ้งแต่สาชูยาบูแต่ยังจูซาอย่าตัวออกมาจีบารีสลับปีดอฮุสแมนเย่ยิ่งกูแต่สกับบีมาไล่ปะจีเจตตัวพี่เมย์เอาละเย่จังกูแต่สับปีตัวบะเมย์เอาละฮะอเมริกันนั่งเงาคิกเล่เอฟซีมาลิจินลีราจาวิเป็นเช่นไรไอ้เซนฟูเอ็มมี่สุเรนนั่นเมเน่จินซาตินทูทองเกรกาเอริมาลิจินเคราจิปิโดอคุสุยินคิกเล่เย่ซีเนียไฟต้าตัวอูลูรองเปียวลูยาบาบีคิกเล่กับไฟต้าก็มีอาสวามุ่ยทูปีนังเคเรจินคูเล่เช่นไรเอฟซีเวราวิชเชียนฮองกามารูอุสแมนเมเดวิตังกับไมเคิลชันดลาดูเล่ลิจินกับบาบีUFC ကဖိုက်တာတွေအပြင်ဘယ်လက်တာ PFN စတဲ့ထိတ်တန့်အဖွဲ့အစည်းကဖိုက်တာတွေကလည်းအဲ့ဒီမှာရှိပါတယ်။အွန်လိုင်းနဲ့ခေတ်ကလေးရဲ့နီးပြတ်ချုပ် Henry Hoof တို့ဆိုရင်တောင်တော်တော်လေးလေးရင်းနှီးကြပြီးတော့ဇေယျတပည့်ဆိုတာထက်ပိုတဲ့ဆက်ဆံရေးမျိုးရှိနေပါတယ်။အွန်လိုင်းပွဲတွေဆိုရင် Henry Hoof ကိုယ်တိုင်ကလိုက်ပါကြည့်ချက်ပေးတတ်ပါတယ်။အွန်လိုင်းကဂျီမာလင်းလူချစ်လူခင်ပေါ်တဲ့အနေထားရှိပါတယ်။ดูการลิจิมพอดูเย่ป่วยดีส่วนเลยมาจากคณะไล่ป่าจีเจ็บปีเตอร์บาร์เองอคุสุยองละกาเว็บสีการลิจิมพอตัวเย่ป่วยกูไล่ป่าจีเจ็บปีตัวไม่รู้ตีทายาบาร์เองเอาละจีเจ็บปีทำไมดูการอุสแมนเย่ยีพิเดมูฮัมเมอุสแมนเมพิบาร์เองดูการนัทเอานัสันเนคุเนกามาเว็บสีกูสาเตียวสีลาเกล้าบาร์เว็บสีมาส่วนรออพุ่มป่วยต้องป่วยเสอติโกอันในยุปยาทากันบาร์เองตัวเป็นแม่เลี้ยงน่าสงทุกเด็กตัวเขาเลยป่วยมาโรไมเคิลพักกิงโกอเมนเน่ชมในตัวเขาบ้านเองมูฮัมเมอุสแมนเย่ไฟต์บัวรักก็การโรสัตว์ป่วยนายต้องเวชงยาเล็กกูไปสั่งทำบ้านเองตัวการยูเอฟซีกูไม่ยากเก่งกับพีเอฟเอ็นอพยพสีมาทุกเด็กเขาบ้านลาเมนโซไลลันนักเสตียนนี่มาจิมปาเมยูเอฟซีไฟต์นายเปลี่ยนป่วยมาการโรมูฮัมเมอุสแมนฮะต้องแม่ปัจจุบันเนี่ยทุกเด็กตัวเขามาจิบบ้านเองชมพูจงด้วยทายาเรมูฮัมหมัดอุสแมนนี่เนี่ยที่พูดมาในยุคยามปูรูอันนี้ไป
ဒီပွဲကိုတော့မိုဟာမက်ဥစမန်ရဲ့အဓိကကြီးကျက်သူအနေနဲ့အောင်လကလိုက်ပါလာမှာဖြစ်ပါတယ်။အောင်လရဲ့ကြီးကျက်ပေးမှုနဲ့အတူမိုဟာမက်ဥစမန်အနေနဲ့နိုင်ပွင့်ပြန်ယူနိုင်မလားဆိုတော့ကတော့စောင့်ကြည့်သွားရမှာပါ။ဆက်လက်ပြီးတော့အန်ဒူယာလီကိုဒုတိယမြောက်ပွဲတည်ပြီးလိုက်တဲ့ဝမ်ချမ်ပီယံရှစ်ရဲ့အကြောင်းကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။အန်ဒူယာလီဟာဖော်ဖရက်ရှင်နဲ့ပွဲတပွဲမှမထူးတက်ထားဘူးပေမဲ့ဝမ်ချမ်ပီယံကသူ့ကိုစာချုပ်ချုပ်ခေါ်ယူခဲ့တာဖြစ်ပါတယ်။ဝမ်ချမ်ပီယံကိုမရောက်ခင်ကဂျူဂျစ်ဆုကစ်ဘောက်ဆင်းစတဲ့ပွဲတွေမှာလည်းဝင်ရောက်ရှင်ပြန်ခဲ့ပြီးစုတစိတ်တွေရရှိခဲ့ပူပါတယ်။ဒီကရက်နှစ်ကုန်ပိုင်းမှာပဲဝမ်ချမ်ပီယံကအန်ဒူယန်လီကိုစာချုပ်ချုပ်ခေါ်ယူထားခဲ့တာပါ။ဝဲဥထွက်အဖြစ်ပြီးခင်တဲ့လကဂျင်ပါပြုလုပ်ခဲ့တဲ့1167မှာတော့အန်တိုနီယိုမာလာရဲလာဆိုတဲ့ဖိုက်တာကိုထူးတက်ခဲ့ရပါတယ်။အန်ဒူယန်လီဟာပြန်ဖက်ကိုရီယန်နှက်ချုပ်လုပ်ပြီးအနိုင်ယူလိုက်နိုင်ပါတယ်။ဒီနိုင်ပွင့်ကြောင့်သူရဲ့ဝမ်ချမ်ပီယံရှစ်စာမျက်နှာကတော့အဖွင့်လာသွားခဲ့ပြီဖြစ်ပါလေ။ဝမ်ချမ်ပီယံကဒီမီတာစုကိုအရင်တုန်းကလည်းမျက်နှာသာပေးခဲ့ပါလေ။ခရစ်စတန်လီနဲ့အန်ဂျလာလီတို့ဆိုရင်အရင်ကတည်းကမျက်နှာသာပေးခဲ့တာပါ။သူတို့ကိုဆိုရင်ပွဲတွေခဏခဏပြီးတက်တယ်လို့အကြောင်းအမျိုးမျိုးကြောင့်ပွဲမထိုးနိုင်တော့မှဆီရှိရှိနဲ့စောင့်ပေးပါလေ။အခုလေဝမ်ချမ်ပီယံကဒီမီတာစုရဲ့အငယ်ဆုံးလေးဖြစ်တဲ့အန်ဒရီယန်လီကိုပါမျက်နှာသာပေးနေပါလေ။ဖွင့်ပွဲထိုးထားတာမကြသေးပေမဲ့ဝမ်ချမ်ပီယံကအန်ဒူယန်လီကိုနောက်ထပ်တပွဲတည်ပြီးလိုက်ပါလေ။အန်ဒူယန်လီကိုလာမယ့်စက်တင်ဘာလကျရင် US မှာကျင်းပမယ့် 1168 ပြိုင်ပွဲမှာဝဲတည်ပြီးလိုက်တာဖြစ်ပါလေ။အန်ဒူယန်လီရဲ့ပြိုင်ဖက်ကတော့အမေရိကန်နိုင်ငံသားနီကိုလက်ခိုနီဂျိုဆိုတဲ့ဖိုက်တာပဲဖြစ်ပါလေ။သူကအသက်34နှစ်အရွယ်တောင်ရှိနေပြီဖြစ်ပြီးတော့အန်ဒူယန်လီနဲ့ရှင်ရင်တော်တော်လီကိုကွာနေပါတယ်။နီကိုလတ်စ်ခိုနီဂျိုကတော့နံပါတ်နောက်ခံကလာတဲ့ဖိုင်တာတူဦးဖြစ်တယ်လို့ striking ပိုင်းလင်းကောင်းပါလေ။တိုးပေမဲ့အန်ဒူယန်လီကလည်းတက်လူဖြစ်တယ်လို့ way round တဲ့ဖြစ်တဲ့ဖိုင်တာတူဦးလို့ပြောလို့ရပါတယ်။ဒီပွဲမှာအသွေးကြုံကပဲစကားပြောတော့မလား။ဒါမှမဟုတ်ရင်ငယ်ရွယ်တဲ့အန်ဒူယန်လီကပဲစားသွားပြီးလက်ပွဲဆက်နိုင်ပွဲယူပြတော့နိုင်မလားဆိုတာကတော့ဆက်လက်ဆောင်ကြည့်သွားရမှာဖြစ်ပါတယ်ဆက်လက်ပြီးတော့ခရစ်စတန်လီကိုအလီဘာရာဆာလော့နဲ့ပွင့်တယ်ပြီးလိုက်တဲ့ဆိုတဲ့အကြောင်းကိုတင်ဆက်ပေးပါမယ်ဒီကရက်လကချင်ပါပီလိုသွားခဲ့တဲ့159-23ပြိုင်ပွဲရဲ့ကောင်းပွဲမှာဆိုရင်တော့လိုက်ဝေးချန်ပီယံချန်ပီယံလူပွဲကိုပွဲတယ်ပြီးထားခဲ့ပါတယ်လိုက်ဝေးချန်ပီယံဟောင်းအိုကီရီယွန်းနဲ့တတိဆဖိုက်တာဖြစ်တဲ့အလီဘာရာဆာလော့တို့ကချန်ပီယံချန်ပီယံလူခဲ့ကြတာပါအဲ့ဒီပွဲမှာအလီဘာရာဆာလော့ရဲ့အဖြစ်ကတော်တော်လေးရင်နာစရာကောင်းလွန်ပါလေ။အလီဘာရာဆာလော့ဟာအိုကီရီယွန်းကိုအမတ်နဲ့အနိုင်ရရှိခဲ့ပါလေ။တိုးပေမဲ့လည်းဂျာပြန်ချန်ပီယံတော့ဖြစ်မလာခဲ့ပါဘူး။ဘာလို့လဲဆိုတော့အလီဘာရာဆာလော့ဟာဝိပူနေခဲ့လို့ပင်ဖြစ်ပါလေ။စီမင်းအရာဝိပူပြီးထိုးတဲ့ဖိုင်တာကချန်ပီယံဖြစ်ခွင့်မရှိသလိုထူးကြီးလဲခွဲပြေးရပါလေ။အလီဘာရာဆာလော့ကတော့ဂျာပြန်ချန်ပီယံမဖြစ်ခဲ့တဲ့ဆိုပေမဲ့လည်းသူကခရစ်စတန်လီနဲ့ပွဲတည်ပြီးခက်ပတ်လူခွင့်ပြီးဖို့အတွက်တောင်းဆိုသွားခဲ့ပါတယ်။ဝမ်ချမ်ပီယံကလည်းအလီဘာရာဆာလော့ရဲ့တောင်းဆိုချက်ကိုလိုက်ရောပေးလိုက်ဖြစ်ပါတယ်။လာမယ့်နိုဝင်ဘာလကျအမေရိကန်မှာကျင်းပမယ့် 1169 ပြိုင်ပွဲမှာအလီဘာရာဆာလော့နဲ့ခရစ်စတန်လီတို့ရဲ့လက်ဝဲခက်ပတ်လူပွဲကိုပွဲတည်ပြီးလိုက်တာဖြစ်ပါတယ်။အလီဘာရာဆာလော့နဲ့ခရစ်စတန်လီတို့ကဒုတိယကောင်ပွဲအနေနဲ့ထူးတက်ရနိုင်ပါတယ်။Recently ဟာ Victoria League ကလွန်အပြီးကလေးကပွဲမထိုးရသေးတာပါအခုကသူ့အတွက်ပထမဆုံးပြန်ထိုးမဲ့ပွဲလင်းဖြစ်ပါတယ်ဝဲဝေးနေတဲ့အချက်က Christian League အတွက်အားနည်းချက်လို့ပြောလို့ရပါတယ်အလီဘာရာဆာလော့ကတော့နံပါတ်တမပီပီ Ground Game ကိုလည်းပိုင်ပိုင်နိုင်နိုင်ကစားနိုင်ပါတယ်ချုပ်ွက်ပုံဖော်နိုင်ခဲ့သလို Ground Pounce နဲ့ပါပြန်ဖက်ကိုတိုက်ခိုက်တတ်ပါတယ်တို့ပေမဲ့ခရစ်စတန်လီကလည်း ground ပိုင်းကောင်းတဲ့ fighter ဆိုတာမိထားလို့မရပါဘူးဒီပွဲကအကျိတ်အင်းနဲ့ရှိတဲ့ပွဲကောင်းတဲ့ပွဲဖြစ်လာမယ်လို့ထင်မြင်မိပါတယ်ခရစ်စတန်လီပွဲဝင်နေတဲ့အချက်ကိုအတုံးချပြီးအလီဘာရာဆာလော့အနေနဲ့ချန်ပီယံဖြစ်အောင်လုပ်နိုင်မလားဆိုတာကစိတ်ဝင်စားစရာပါပဲဆက်လက်ပြီးတော့ဒီမီထရီဂျွန်ဆန်နဲ့ထူးတက်ရဖို့ကသူ့ရဲ့အိမ်မက်ပါဆိုတဲ့ General Cross ရဲ့အကြောင်းကိုတင်ဆက်ပေးပါမယ်ဒီမီထရီဂျွန်ဆန်ဆိုတော့က MMA လောကရဲ့ဂုတ်တူးလို့တောင်တင်စားလို့ရတဲ့ fighter ဖြစ်ပါလေ။သူက UFC မှာတုန်းကလည်း Flyweight Champion ဖြစ်ခဲ့ပြီးခပ်ပတ်ကိုအကျဉ်းကြီးအများကြီးကောက်ွယ်ပြနိုင်ခဲ့ပါလေ။လက်ရှိ One Championship မှာလည်း
flyway ချင်းပြင်းအဖြစ်ရှိနေပါတယ်။ဒီမီထရီဂျွန်ဆန်ဟာပြီးခဲ့တဲ့နှစ်မေလတုန်းကအမေရိကန်မှာကျင်းပတဲ့ပြိုင်ပွဲမှာအန်ဒရီယာနိုဘိုဝစ်နဲ့မကြီးပွဲထိုးတက်ခဲ့ရပါတယ်။ဒါဒီနောက်ပိုင်းဒီမီထရီဂျွန်ဆန်အနေနဲ့ပွဲမထိုးတက်ဖြစ်သေးပါဘူး။အခုဆိုရင်ဒီမီထရီဂျွန်ဆန်အနေနဲ့ပွဲမထိုးတာတစ်နှစ်ပြည့်သွားပြီလည်းဖြစ်ပါတယ်။ဒီကြေကသူ့ရဲ့အနာဂတ်နဲ့ပတ်သက်ပြီးတော့မဆုံးဖြတ်ရသေးတာဖြစ်ပါတယ်။ One Commission ရဲ့ CEO Mr. Chatri ကလည်းဒီမီထရီဂျွန်ဆန်ကသူ့အနာဂတ်နဲ့ပတ်သက်လို့ဆုံးဖြတ်အောင်မှာဖြစ်ပြီးသူ့ကိုအချိန်ပေးထားတယ်လို့ပြောဆိုသွားခဲ့ပါတယ်။ဒီကြေနဲ့ထိုးတက်ခြင်းနဲ့ Fighter တွေကတော့ရှိနေကြပါတယ်။ဒီထက်မှာဒီဂျီနဲ့ထူတက်ဖို့အတွက်ဆန္ဒအပြင်းပြဆုံးကတော့ One Championship ရဲ့ Strawweight Champion Hong Jared Bross ပဲဖြစ်ပါတယ်။ 1-1-6 ပြိုင်ပွဲမှာဆိုရင်တော့ Jared Bross ဟာသူ့ရဲ့စီးမြင့်နဲ့မညီတဲ့တိုက်ခိုက်မှုကြောင့် Disqualify ဖြစ်သွားခဲ့ရပြီးခက်ပတ်ကိုလက်လွတ်သွားခဲ့ရပါတယ်။ One Championship က Strawweight တက်မှာ Champion Champion လူပွဲစီစဉ်ပေးလိုက်ပါတယ်။ One Championship က Jared Bross ကိုချက်ချင်းခက်ပတ်လူခွင့်ပြန်မပေးဘဲStrawweight တက်မှာချပ်ချက်ချန်ပီယံလူပွဲစီစဉ်ပေးလိုက်ပါတယ်။လာမယ့်လမှာဂျင်ပါမဲ159-24ပြိုင်ပွဲရဲ့ကောင်းပွဲမှာ Jared Boss နဲ့ Gustavo Vallado ကိုပွဲတည်ပေးထားတာဖြစ်ပါတယ်။ Jared Boss ကတော့ Gustavo Vallado နဲ့တော့မထူးရသေးပေမဲ့လည်းဒီဂျီကိုစင်ခုံမှုတွေထပ်လုပ်လာပါတယ်။လူတိုင်းမှာအိမ်မက်ကိုစီရှိကြပါတယ်။ကျွန်တော်ရဲ့အိမ်မက်ကတော့ထောင်ဝရအကောင်ဆုံးဖိုက်တာကြီးဒီမီထရီဂျွန်ဆန်နဲ့ထိုးခွင့်ရဖို့ပါပဲ။တကယ်လို့ဒီပွဲတာကျွန်တော်နိုင်သွားမယ်ဆိုရင်တော့ပြဿနာမရှိပါဘူးတကယ်လို့ရှုံးသွားမယ်ဆိုရင်တော့မှကမ္ဘာအကောင်ဆုံးကြီးနဲ့ထူးတက်ခွင့်ရသွားမှာဆိုတာကဂုံယူစရာပါပဲလို့ Jared Boss ကပြောဆိုသွားခဲ့ပါတယ်ပြည်သက်တွေအနေနဲ့ကရော DJ နဲ့ Jared Boss တို့ရဲ့ပွဲကဖြစ်လာနိုင်မယ်ထင်ပါတလားဟုတ်ကဲ့ပါဒီကနေ့ရဲ့တင်ဆက်မှုကတော့ဒီလောက်ပါပဲအဆုံးထိကြည့်ရှုကြပေးတဲ့အတွက်ကြောင့်မို့အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်နောက်လာမယ့်နေ့ရက်မှာလည်းအကစားလောကကစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေကိုထမံတင်ဆက်ပြီးတော့မှဖြစ်တဲ့အတွက်ကြောင့်မို့ဆက်လက်အားပေးကြည့်ရှုဖို့ဖိတ်ခေါ်ချင်ပါတယ်ကျွန်တော်ကတော့အစီအစဉ်တင်ဆက်သူဂျိုးဆပ်ပဲဖြစ်ပါတယ်